ောက်ထွက်တော့ဟာပရိသတ်မရှိခဲ့ပါဘူးပရိသတ်မရှိတော့နာမည်မကြီးရဲ့အဆောတော်လေးဆိုတော့နာမည်တိတ်မထိုးရပါဘူးအခွင့်လည်းမရအောင်ရပါဘူးဒါပေမဲ့ပိုချူကဲသမီးVCD ထွက်တဲ့အချိန်မှာလဲနဲတော့နဲနေသေးတယ်ဒါပေမဲ့ဘာမှမလုပ်တဲ့ချင်းရပောက်တော့လေ Happy World မှာတော့မဆိုးပါဘူးဒါပေမဲ့အရင်ကြီးမများဘူးပေါ့နော်ဒါပေမဲ့ဟိုဒုတိယအခွေအကြောင်းမှာများတာပေါ့အလန်းချင်းကြိုက်တဲ့ Radio ကြတော့ပရိသတ်တွေအများကြီးရောက်သွားဘာသာချစ်မှုကဲသမျှမှာပောက်သွားလို့ဒုတိယအခွေမှာပရိသတ်တွေများသွားပေါ့နော်ပြီးတော့နောက်ပိုင်းအခွေမှာလဲပရိသတ်တွေလည်းများပါတယ်ပေါ်ပေါ်တော့မမမူဆိုရဲမမတဲ့အကြောင်းရေးထားတဲ့ခြင်းထဲမှာပေါ် featuring ဆိုပြီးထားလို့လာပြီးတော့ဝင်ရပြရပါသူနဲ့လို့ဟာတခြင်းက9နှစ်နီးပါး6နှစ်ကြာကြာလောက်ရှိနေပြီဆိုတော့အခုမှထွက်တာဆိုတော့လေလာပြီးတော့ကိုမောင်လေးတွေကိုလာပြီးဝင်ရပြရအောင်ဟုတ်ကဲ့လို့စီစီရှိပါတော့ခေါ်ရမှာပါဘွားပြိတ္တနေရှေ့ရောက်တိုင်းအဲရေးခုံပါရဲ့ကားမှာရင်းတုံနေစဉ်းစားငါစလို့တခြင်းဆိုတာပဲနှစ်ပေါင်းများတာရှိနေဘာဖြစ်လို့ရင်းတုံနေရလဲပေါ့နော်အဲ့လိုကဘာပြောပြိတ္တနေတွေမှာရင်းမြဲခုံနေကောဒီဘောလုံးဒီဘောနော်ဘာအပပလူမှာဘောနော်ဘူတော့အခုလိုဒီ promotion လေးတွေပါလေးရာကြတော့ဘူတို့ဆိုပေးပါတယ်ဆိုပေးရပါနော်ဘူတို့လည်း promotion လေးပါလေးလည်းခိုင်းကြရင်တော့လည်းဟောဘာလို့အရင်ကငငယ်တော့အခုတွေပါချက်ခဲ့ရောကပြောဖို့ကောင်းတယ်လေအခုကြတော့အဲ့လိုမျိုးမရှိဘူးဆိုတော့ဒီလိုမျိုးဟောလက်မှတ်ချုပ်ပွဲလေးပါလေးညာလေးကြတော့ဟိုကလာပြီးတော့ဝိုင်းရတာပေါ့ကိုမလေးတွေလက်ညောင်းထိုးပါလက်ညောင်းထိုးပါဟိုကလက်မှတ်မထိုးလိုက်ရဘူးနောက်ကြအမြဲနောက်ကြမမနောက်ကြငယ်ငယ်တော့ဟိုဘွားရောအများကြီးတတိရပါရဲ့ဘိုးတော်ကဆိုလို့ဆိုရှင်အဲ့လိုညောင်းနေအောင်လက်မဲ့ထိုးရတယ်နောက်ပြီးတော့ပြိတ္တတွေနဲ့ဂျမွေရတာမပြီးတော့ရမ်းပြောင်းကောင်းတယ်ပေါ့နော်အဲ့လိုမျိုးလွမ်းတာပေါ့ရမ်းလွမ်းတာစဉ်းစားနေပါလေလှုပ်ရှားပါမနေ့ကပြောတာပေါ့ဟိုဒီမှာကျတော့ဟိုပြိတ္တတွေကကိုရီကိုချစ်လို့လာတာလေဟိုတခြားနေရာတွေကျတော့တို့ကအပန်းပြေခြင်းလို့လာတဲ့ဟာလည်းရှိရပေါ့နော်ဘားတွေကလပ်တွေမှာကျတော့ဘာတော့အပန်းပြေခြင်းလို့လာတဲ့အပိုင်းလေးလည်းရှိတော့ဒီလိုမျိုးကိုယ်ဖန်နေပဲတည်တက်လာမျိုးမရှိဘူးလေဘုသူရှင်ဘုကိုယ်ဖန်ရောမဟုတ်ဘူးဒါရော်ရွက်နဲ့မင်းသားတို့ဖန်နေလာကြအောင်ပေါ့အဲ့ဆိုတော့ကိုရီကိုပဲချစ်လို့လာတဲ့ပြိတ္တပြတဲ့တွေကအောက်တိုးတွေကျတော့ပြောဖို့ကောင်းတယ်လက်မှတ်ချုပ်ရဆိုတော့လည်းတို့ကလည်းဟိုမိုက်တာပေါ့အများကြီးချစ်ပါတယ်နာမည်ချစ်မှုကဲသမားစားထွက်တော့ဟာပရိသတ်မရှိခဲ့ပါဘူးပရိသတ်မရှိတော့နာမည်မကြီးရဲ့အဆောတော်လေးဆိုတော့လက်မှတ်တိတ်မထိုးရပါဘူးအခွင့်လည်းမရအောင်ရပါဘူးဒါပေမဲ့ပိုချစ်မှုကဲသမားVCD ထွက်တဲ့အချိန်မှာလဲနဲတော့နဲနေသေးတယ်ဒါပေမဲ့ဘာမှမလုပ်တဲ့ချင်းရပောက်တော့လေ Happy World မှာတော့မဆိုးပါဘူးဒါပေမဲ့အရင်ကြီးမများဘူးပေါ့နော်ဒါပေမဲ့ဟိုဒုတိယအခွေအကြောင်းမှာများတာပေါ့အလန်းချင်းကြိုက်တဲ့ Radio ကြတော့ပရိသတ်တွေအများကြီးရောက်သွားဘာသာချစ်မှုကဲသမားမှာပောက်သွားလို့ဒုတိယအခွေမှာပရိသတ်တွေများသွားပေါ့နော်ပြီးတော့နောက်ပိုင်းအခွေမှာလဲပရိသတ်တွေလည်းများပါတယ်ချစ်မှုကဲသမားတော့မန္တလေးမှာဆိုလို့ရှိရင်ထိုးတော့လို့နည်းနည်းလေးပဲရောက်သွားတာအဲ့လိုဟိုဒါပေမဲ့နာမည်မကြီးရဆိုတော့ဆိုတယ်အဲ့လိုပါပဲမဲအဲ့အဆပါပြောဖို့ကောင်းပါအမှတ်တရမင်းဖြစ်တဲ့ဟိုဘောအဆောက်အရင်တော့မတော့မအောင်လျှောက်ပြောပဲဖန်ပုံမှန်မှာပဲကိုလည်းအဲ့လိုလုပ်ချင်တာအဲ့ဒါနဲ့ပေါ်နေတော့မိုးရင်းထွက်မဲ့ချိန်မိုးရင်းနဲ့ဘဘို့အခွေနဲ့နည်းနည်းစီစဉ်နေအဲ့လိုဘာပြောလဲဟိုအခွေချွင်ရင်းနဲ့ပြိတ္တတွေနဲ့တွေ့ကြတာပေါ့နော်ဘာလို့လဲဒီလိုမျိုး promotion လုပ်တယ်ဆိုတော့ပတ်စံရအောင်ပတ်စံအကုန်တာဒါပေမဲ့ဟိုပြိတ္တတွေနဲ့တွေ့တော့ဟိုကိုရဲ့အခွေကိုသူတို့သချင်းနေသူတို့လက်ထက်ရောက်သွားတာပေါ့နော်ပြတော့သူတို့နဲ့ကိုနဲ့တွေ့ရတာကြတော့ပြောဖို့ကောင်းတော့ဗော Fan Meeting တွေလိုပဲပေါ့ပေါ့ချက်မထက်ပဲနဲ့နောက်ကြရတယ်တက်လာပြီလားဘာလို့လဲသချင်းနှစ်ပုတ်ထက်ထက်ရပါတော့နော်ပြိတ္တကောပြိတ္တတွေအသေးကွဲကို꿰စေရမယ်ဆိုပြီးတော့ကြီးဝဲပြီးတော့ပြိတ္တတွေအသေးကွဲအောင်သချင်းတွေထက်ထက်နေရအဲ့ဒါလည်းမပြီးသေးတာဖြစ်နေတိတ်တော့မကြတော့ပါဘူးဟိုဒီပြီးတော့ဟိုဘရိုအခုကဂီတနည်းနည်းပုံစံလေးနည်းနည်းချိန်းသွားလဲပါသွားလို့ပါဒီရွရွနဲ့မောင်လေးမေတ္တန်တို့အောင်မြင်ပါစေအများကြီးတို့အားပေးပါလို့ပုံနဲ့မင်းသားနဲ့စဖားတယ်မမသချင်းရလဲအရန်ကောင်းတဲ့အတွက်ကြောင့်အားပေးကြပါလို့ချင်ပါတယ်ရှင်။ကိုထွက်မဲ့ခွေထွက်လို့ရှိရင်လည်းပရိသတ်တွေကိုအားပေးသင့်ကြပါတယ်အားလုံးစိတ်ချမှတ်ကြကိုကြီးချမှတ်ကြနဲ့ပြည့်စုံကြပါစေ။ I love you.